ားလုံးမင်္ဂလာပါကျွန်တော်တို့ဒီတစ်ခေါက်ပြောချင်တာကတော့အခုရက်ပိုင်းအတွင်းမှာဆိုရှယ်မီဒီယာပေါ်မှာခက်စားနေတဲ့မြန်မာနိုင်ငံထိတ်တန်းလုပ်ငန်းရှင်ကြီးတဦးရဲ့တမီးမင်္ဂလာဆောင်မှာလှူဒန်းတဲ့ငွေပမာဏအကြောင်းဖြစ်ပါတယ်เนาะအဲ့ဒီမှာเนาะသူမင်္ဂလာပွဲအတွက်တင်ကိုတော့အမေရိကန်ဒေါ်လာ1.8 billion လောက်ကိုခုနပြောတယ်လူမှုရေးသာသနာရေးအဖွဲ့တွေကိုလှူဒန်းထားတာတွေ့ရပါတယ်အဲ့ဒီအကြောင်းနဲ့ဆက်ဆက်ပြီးတော့เนาะအနောက်နိုင်ငံနေမှာမိသားစုမျိုးရိုး30ဘလို့ချမ်းသာရလဲဆိုတဲ့ဟာဒီကိုဆက်ဆက်ပြီးပြောကြပါတယ်เนาะအခုနပြောတဲ့မင်္ဂလာဆောင်မှာဒီငွေဒီကိုเนาะသူတို့ကတခါတည်းเนาะဒေါ်လာ 1.8 billion ကိုလှူလိုက်တာတွေ့ရပါတယ်တကယ်လို့သာเนาะအနောက်တိုင်းနိုင်ငံတွေကเนาะ foundation တွေเนาะအနောက်တိုင်းနိုင်ငံ foundation တွေဆိုရင်လှူဒန်းတဲ့ foundation ဆိုနှစ်ရာချီရှိနေ foundation တွေလို့เนาะခုနပြောတဲ့ချမ်းသာတဲ့မိသားစုတွေလို့เนาะချမ်းသာသူတို့မျိုးတစ်ဆက်တည်းချမ်းသာရဆိုသူတို့ကချမ်းသာရလို့မသတ်မှတ်မျိုး30လောက်ချမ်းသာမှာတကယ်ချမ်းသာတယ်လို့သတ်မှတ်နော်ဆိုတော့အဲ့ဒီမျိုး30လောက်ချမ်းသာတဲ့မိသားစုဝင်တွေလှုပ်တဲ့လျှို့ဝှက်ချက် practice တွေနော်အာရှတိုက်ကတော်တော်နဲ့မတိခဲ့အာရှတိုက်ကတိလာတာမကြသေးဘူးနော်ဆိုတော့အာရှတိုက်ကတိလာတာဒီနှစ်20ရာစုနောက်ပိုင်းလောက်မှာတိပြီးတော့အခုမှတိတိချာချာတိလာနော်အဲ့ကြအခုနလှူမဲ့ငွေပမာဏကိုတခါတည်းမလူပဲနဲ့เนาะတချို့တဝက်ကိုအရင်လူမယ်တချို့တဝက်ကို investment ထပ်လုပ်ထားပြီးတော့အခုနမိမိလူကျင်တဲ့ဘာသာရေးတာနာရေးအဖွဲ့အစည်းတွေကိုနှစ်30လောက်လူတန်းလို့မရဘူးလားဆိုတဲ့เนาะဟာကိုကျွန်တော်တို့ဒီမှာကြည့်ပါเนาะအဲ့လိုကြည့်တဲ့ဟာကျွန်တော်တို့ကအခု online ပေါ်မှာရှိတဲ့เนาะ stock တွေကိုanalyze လုပ်တဲ့ software ကိုအသုံးပြုပါမယ်เนาะဒီဥစ္စာပတ်စံပေးရငွေကြေးနဲ့ပေးရ software เนาะအဲ့ဒီ software နဲ့เนาะဒီဖြစ်နိုင်ခြေတွေကိုကျွန်တော်တို့တွက်ထုတ်ပါမယ်เนาะဖြစ်နိုင်ခြေတွေတွက်ထုတ်တယ်ဆိုတော့ရမ်းပြီးတွက်ထုတ်တာမဟုတ်ပါဘူးအဲ့ဒီ software ထဲမှာပြီးခဲ့တဲ့250ကဒီ stock market မှာဖြစ်ခဲ့တဲ့အတက်အကျတွေဖြစ်ခဲ့တဲ့ data တွေပေါ်ကိုအခြေခံပြီးတော့အနာဂတ်ကိုတွက်ထုတ်မှာဖြစ်ပါအနာဂတ်မှာဖြစ်နိုင်ခြေတွေတွက်ထုတ်မှာဖြစ်ပါအဲ့ကြအဲ့လိုတွက်ထုတ်တဲ့နည်းကိုကျွန်တော်တို့ကသင်္ချာနဲ့เนาะ mathematics နဲ့เนาะ CNN statistical ပါကျွန်တော်တို့ကဘာလို့ခေါ်လဲဆို Monte Carlo stimulation လုပ်တယ်လို့ခေါ်ပါเนาะ Monte Carlo stimulation လုပ်တယ်လို့ခေါ်ပါဒီ Monte Carlo stimulation လုပ်တယ်ဆိုတဲ့ဟာအခုနတွက်ထုတ်လိုက်တဲ့ဟာတွေကတေးကြတဲ့အနာဂတ်ကိုဘယ်သူမှမပြောနိုင် 100% တေးကြပေါ့မမှန်เนาะအစွန်းတစ်ဖက်မှာတခါအစွန်းတစ်ဖက်မှာအဲ့ဒီဟာတွေကအကုန်လုံးကလုံးလုံး 0% မှားမနေဘူးเนาะအဲ့ကြတရားလဲမှမမှူး 0% လဲเนาะလုံးလုံးလဲမမှားဘူးအဲ့ကြတော့အဲ့ဒီဂျာတဲမှာဖြစ်နိုင်ခြေတွေကိုတွက်ထုတ်တာเนาะအဲ့ကြ project အကြီးကြီးလုပ်တဲ့အချိန်မှာဒီ Monte Carlo stimulation ကိုသုံးနော်အထူးသဖြင့်ဒီကဘယ်ကနေစရလဲဆိုအမေရိကမှာခုနဒုတိယကမ္ဘာစစ်အတွင်းကနော်မန်ဟတန် project ဆိုပြီး nuclear bomb ရှာတဲ့အချိန်မှာသင်္ချာပညာရှင်တွေတဲကဒီသင်္ချာပညာ Stanislaw Ulam ဆိုတဲ့ပုဂ္ဂိုလ်ကစပြီးတော့ဒီ Monte Carlo stimulation ကိုတီထွင်ခဲ့တာဖြစ်ပါအဲ့ကြတော့ကျွန်တော်တို့ဒီမှာနော်ကျွန်တော်တို့ကဖြစ်နိုင်ခြေနော်ဒီကိုကျွန်တော်တို့ကတွက်ထုတ်ကြည့်ပါနော်ဆိုတော့ဖြစ်နိုင်ခြေတွေကိုတွက်ထုတ်ကြည့်မယ်ဆိုဒီမှာဒီ software ကိုကျွန်တော်တို့သွားမယ်ဆိုရင်နော်ကျွန်တော်တို့ထိတ်မှာကျွန်တော်တို့ကခုနဒေါ်လာ 1.8 တန်းနဲ့5သိန်းလှူရင်ကျွန်တော်ကဒေါ်လာ 1.2 တန်းကျန်မှာအဲ့ဒီတည်းက2တန်းကျန်တဲ့ဟာကိုကျွန်တော်တို့ကနော်နှစ်စဉ်ကျွန်တော်တို့ကပွားအောင်လုပ်ပြီးနှစ်စဉ်ပြန်လှူပါအဲ့ဒီမှာကျွန်တော်တို့ဒီမှာရွေးလို့ရပါနော် withdraw fixed percentage
periodic laser, no? To periodic light, no? Color light, no? Withdrawal be lume, but aima, below percent lumeless or else, no, 10%, no? Annually, nissing, no? Any more ma, bear, color, ben, coon, a dresser, nit don't say to it, no, you are. Stimulate low your team. A jan not set bones away. Not top a tea no, net stimulate low team. Bebo marching and mess or big at it. No, Ningase stock market, the mine, cheek and be your general low. Adi ma, general doga, no, stock the cool jeans, we are this rap, genya bar. A jan or stock the cool jeans, we may saw. Huna dollar, nita the man at dango, general one, no, a jammy appian, America machine, no, a cheese on stock. No, last cap look or I can't go, Nessayagai no investment low me. A lay last stock, mid cap look or a stock, Lizayagai no invest low me. No car, no small cap look or it, no stock, Lizayagai no low in general, Tayagai no, who not hit the man down low like. I might run stimulations or do appear to a topiva, no general Okuna, no run stimulation or Lulan, general Okuna, no. Jagged akuna investment low like it, Pamana ga. No, Nitatama Natanga. Nitonze jar at Chima. Palau Chetwales or Dima Dria. Alo Akuna, General Pure the Lu, no? The Monte Carlo stimulations were Tayaga, no need money, Lu let the road drop beer, mobile. No, Pinangi, a jar, taste so, the Sayaga, no Pinangi, also the Sayaga, no Pinangi. Now be your taste so, Nasanga Yagai no Pinangi, also Nasanga Yagai no Pinangi, so be twatled. Aja, Ari Osari, bear like this, which on order, Beo Jumale, a lema naze naze, tell lema, oh lemia naze naze, the wet Pinangi. Aja, Akuna, Nitatan Natango, Kuna, no, story ma, investment low like, no, Ningaze, be doare a chain ma. Nit don't say be doare chima, lead investment nema jamadi. D dollar, nitatama lead danga, no? Nitatama dima piatawa, no? General Janet Pinangi, a poma sheet at the Sayagai known and you bow 90% dialogue. Also, my sheet, also Pinangi, 10% dial and you bow, general a layer 50% die, no? Maze, maze, Pinangi, sheet a how, general Juba. The car. Di changere pasanga, no? Nisien chonoru, the sayaga no, the sayaga no, no? Di investment lotare, we amount, nitatama natania, chonoru tolula, no? Aima tolu de so in chonoru, tolu de hale to lulu yare pamana, chonoru 10%, aima pinangi, eja pinangi, let lulu yare maza, naze, naze, ne chonoru, ima twelime so ye. But a man nimma, chonoru, no? Naze, naze, ne tremes, chonodola, nothing lay down shit on out, luluya. Alo, be, the pinna sludava, the young we are 10% of chonora, we monga. ထုတ်သုံးထုတ်သုံးတော့ကျွန်တော်တို့ရဲ့ငွေ investment လုပ်ထားတဲ့ပမာဏ သိသိသွားပါတော့နော်သိသိသွားကျွန်တော်တို့ထုတ်နိုင်တဲ့ပမာဏနည်းသွားပြီးတော့လှူနိုင်တဲ့ပမာဏဒေါ်လာ၈၃၄၀၀ပဲကျန်တော့ဒါပေမဲ့အခုနှစ်30မှာကျွန်တော်တို့နော်စုစုပေါင်းလှူခဲ့တဲ့ပမာဏကိုကြည့်လိုက်ပထမနှစ်ဒေါ်လာ၅သိန်းမှာပေါင်းပြီးကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့က၂သုံးဆယ်အတွင်းမှာအခုနကျွန်တော်တို့လှူခြင်းနဲ့နော် ဒီပါဒာကြီးလူမှုရေးအဖွဲ့အစည်းတွေကိုလေးတသမလေးတန်းအထိကျွန်တော်တို့လှူလို့ရတယ်ဆိုတာဒီမှာနှစ်သုံးဆယ်အတွင်းမှာเนาะတနည်းတစ်နည်းကိုကျွန်တော်တို့ကနည်းနည်းနည်းစီထုတ်ပြီးတော့လှူသွားမယ်ဆိုရင်လှူလို့ရအဲ့လေးတသမလေးတန်းကျွန်တော်တို့လှူပြီးသွားတဲ့အပြင်ဘာလဲအခုနဟာပြန်ကြည့်လိုက်မယ်ဆိုရင်ဒီ investment လုပ်တဲ့လုပ်ပြီးတော့လှူတာကเนาะချက်ချင်းငွေပင်ငွေရင်းတို့တုံးဆိုပြီးအကုန်လှူပြက်လိုက်တာတဲ့အများကြီးတာဒါကြောင့်မို့လို့ဒီစနစ်ကိုအသုံးပြုပြီးသူတို့နိုင်ငံကခုနဖောင်ဒေးရှင်းနေเนาะလူမှုရေးအဖွဲ့အစည်းတွေနှစ်ရာပေါင်းများစွာတည်ရှိတယ်ငွေပင်ငွေရင်းကိုဘယ်တော့မှမလှူ
အဲ့ဒီလိုပဲချမ်းသာတဲ့မိသားစုတွေအားလည်းသူတို့ရှိမှရှိတဲ့ငွေပင်ငွေရင်းကိုကြောအင်းဆိုပြီးသူတို့သားသမီးတွေကိုလက်ထဲကိုထိုးမှတ်အဲ့ဒီအဲ့ဒီငွေပင်ငွေရင်းအင်ဗက်စမန့်လုပ်ပြီးပွားအောင်လုပ်ပြီးမှသူတို့နော်အဲ့ဒီပွားတဲ့ငွေကိုပဲသူတို့ခွဲဝေခံစားတယ်အဲ့ကြအဲ့ဒီငွေပင်ငွေရင်းကြီးငွေပရိသားပင်ကြီးမပြောင်မချင်းအဲ့ဒီငွေတွေကဆက်ပြီးတော့ပွားနေမှာဖြစ်တယ်အဲ့ဒီန
ตะคาเด้หลุมเเม่เนาะดอลลาร์2ตะตมะ9ตังโกงาเบิ่มเเม่หลุปี2ตะตมะ2ตังโกสตอร์เเม่มาแท่ปี้รอปวาอ๋องลุไล่เเม่ซูยิง2300จาเเม่มาเนาะกูหลุจินเเม่อภเผยซีดิโอดอลลาร์4ตังจ่อเเล่หลุโลยะดิโลและแท้มาเเล่ดอลลาร์2ตะตมะ4ตังเซ็ตปี้รอจ้านนี่เเล่ซูราวตุยะเนาะดีนี้กะอนาวต้ายกะเนาะฟาวเดชั่นนี่ตะทีดิ 3ล้านเนี่ยเลี้ยวไว้ချက်เนาะကျွန်တော်နောက်တစ်ပိုင်းမှာတကယ်လို့အဲ့ဒီဒေါ်လာ2တသမ2တန်းကိုစတော့မှာအင်ဗက်စမန့်မလုပ်ဖဲရွှေမှာအင်ဗက်စမန့်လုပ်ပြီးတော့လှူရင်ဘယ်လောက်ဖြစ်သွားမလဲတခါအဲ့ဒီငွေကိုပဲကျွန်တော်တို့เนาะဖြမ်းမြစတော့เนาะအမေရိကန်အကြီးဆုံးစတော့အလတ်စတော့အလတ် investment လုပ်ရင်ဘယ်လောက်အထိလှူနိုင်မလဲเนาะဘယ်လောက်အထိအဲ့အစ investment လုပ်ထားတယ်2.3ပွားသွားတယ်လဲဆိုတာကိုကျွန်တော်ဒုတိယပိုင်းမှာပြောပြပါမယ်เนาะအဲ့ကြတော့ဒါကိုကြည့်ချင်းအားဖြင့်အနောက်တိုင်းနိုင်ငံကမိသားစုဝင်တွေ foundation တွေနှစ်ရာချီပြီးတော့เนาะတည်တံ့ပြီးတော့လုပ်နိုင်တဲ့လျှို့ဝှက်ချက်ကိုဒီမှာကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ကျေးဇူးတင်ပါ